တော့2022ခုနှစ်ထွက်လက်ရုပ်ရှင်ကိုပြောပြပေးတော့မှာဖြစ်ပါတယ်။ဆန်ကအသက်18နှစ်ပြည့်ပြီးမိဘမဲ့ကေယာကနေထွက်ခွာရတော့မဲ့မိဘမဲ့မင်းကလေးတစ်ယောက်ပါ။သူမရဲ့အချစ်ဆုံးတငယ်ချင်းကတော့ကောက်ခုံရတာဝါဒနာပါတဲ့ချင်းနှစ်အရွယ်ဟေးဆယ်လေးပါ။ဒါပေမဲ့ဆန်ဟာကက်ဆိုးလွန်းတာကြောင့်ကောက်ကွက်လေးချင်းနေတော့စင်တစ်ခုလုံးသူမအပေါ်ပြိုကျခဲ့ပါတယ်။သူမတငယ်ချင်းရဲ့ကက်ဆိုးမှုတွေကိုဖယ်ရှားပေးဖို့ဟေဆဲကသူမဆူဆောင်းထားတဲ့ကံကောင်းစေတဲ့ပစ္စည်းလေးတွေတက်ကတစ်ခုကိုပေးခဲ့ပါတယ်။ဟေဆဲဟာလာမယ့်ပတ်မှာမိသားစုတစ်ခုကလာကြည့်တဲ့အခါအိမ်ရောက်ဖို့အတွက်သူမရဲ့အဆောင်လက်ဖွဲ့တွေကိုတစ်တာလေးထဲမှာဆူထားတာပါ။သူမမှာမချီသေးတာကကံကောင်းစေတဲ့အကျွေးစေးလေးတစ်စိတ်ပဲဖြစ်ပါတယ်။သူတို့စကားပြောနေတော့မှပဲလူမှုဝင်နဲ့ရောက်လာပြီးဆန်ကိုသူမရဲ့အိမ်တစ်ကိုခေါ်သွားဖို့ရောက်လာကြောင်းဂေဟာမှုကပြောပါတယ်။ဆန်ကဝမ်းနဲ့ဆန်တဲ့တငယ်ချင်းဖြစ်သူကိုနှုတ်ဆက်ပြီးကံကောင်းတဲ့အကျွေးစေးတွေ့ရင်ယူလာပေးမယ်လို့ကတိပေးခဲ့ပါတယ်။အိမ်တစ်ကိုသွားတဲ့လမ်းမှာသူမရဲ့စာရွက်စာတမ်းတွေကဓာတ်ပုံဟောင်းတစ်ပုံကိုတွေ့ပြီးအသိကိုပြန်တတိရသွားပါတယ်။အရင်ကလည်းသူမကိုမွေးစားမဲ့သူတွေကနောက်ဆုံးမိနစ်ကြာမှစိတ်ပြောင်းပြီးမလာခဲ့ကြတာအကြိမ်ကြိမ်ပါပဲ။အိမ်တစ်ရောက်တဲ့အခါမှာလည်းတော့ကိုမြောင်းနေကြမလို့ဖြစ်ခဲ့ပေမဲ့လူမှုဝန်ထမ်းကအပိုတော်ရဲကိုအစင်တစ်ပေးခဲ့ပါတယ်။နောက်တနေ့မနက်မှာတော့ပြည်တွင်းပေါက်ကနေတရွက်တွေအခန်းထဲလွင့်စင်လာတာရေချိုးကန်တကားမှာဒီပစ္စည်းညှက်တာပေါင်မုံပေါ်ကယူရီနှမ်းရမှပြေးချမ်းကုန်တာတွေစတဲ့ကန်ဆိုးမှုတွေကစက်တိုက်ကြုံရပါတယ်။ဒါပေမဲ့သူမဟာအလုပ်ကိုစောစောရောက်အောင်သွားနိုင်ခဲ့ပါတယ်။သူမရဲ့အမှားယွင်းတွေကြောင့်အလုပ်ရှင်မာဗန်ကသူမကိုလဲကျင်းတဲ့အလုပ်ပဲပေးခဲ့ပါတယ်။ဆန်ကဟီဆယ်ကိုနှုတ်ဆက်ဖို့ဂေဟာကိုသွားတဲ့အခါမှာဟီဆယ်ကိုမွေးစားမဲ့လူတွေကအစီအစဉ်ဖြတ်လိုက်ကြောင်းသိရပါတယ်။ဆန်ကဟီဆယ်အတွက်အရန်စိတ်မကောင်းဖြစ်သွားပါတယ်။အဲ့ဒီညမှာဆန်ဟာကဖေးတစ်ခုမှာစားတောက်နေတော့ကြောင်နှက်လေးတစ်ခေါက်ကြောက်လာလို့သူမရဲ့ပေါင်မုံကိုဝေညကျွေးခဲ့ပါတယ်။ကြောင်လေးထွက်သွားပြီးတဲ့နောက်မှာဆန်ဟာအကျွေးစစ်တစ်စိတ်ကိုကောက်ရခဲ့ပါတယ်။ဒါဟာဟီဆယ်အတွက်ပဲလို့သူမတွေးလိုက်ပါတယ်။ထူးဆန်းတာကနောက်တနေ့မနက်မှာဆန်တယောက်အရာရာအဆင်ပြေနေပါတယ်။ပေါင်မုံချလိုက်ရင်လည်းရိုးဘက်ကအပေါ်မှာပဲကျပါတယ်။ဒီအကျွေးစိတ်ဟာတကယ်ပဲကံကောင်းစေတယ်ဆိုတာသူမသိကြပါတယ်။ဒါပေမဲ့အလုံးမှာအိမ်သာသွားရင်အကျွေးစိတ်ဟာအလိုလျောက်ရေဆွဲချတဲ့စနစ်ကြောင့်မြောင်းတဲ့ကိုပါသွားပါတယ်။ဆန်ကအရန်စိတ်ပြတ်သွားပြီးအဲ့ဒီကြောင်နှလေးနဲ့ပြန်ဆုံတဲ့အခါကြောင်လေးကိုရင်ဖွင့်ပါတယ်။အဲ့ဒီမှာတင်ကြောင်လေးကသူ့လိုစကားပြောပြီးသူမကိုအော်ငေါက်ပါတော့တယ်။ကြောင်လေးရဲ့နာမည်ကဘောဖြစ်ပြီးအဲ့ဒီအကျွေးစိတ်ကသူ့ပစ္စည်းပါ။ဘောကပိုတက်တစ်ခုကိုဖွင့်ပြီးသူ့ကဘာကိုပြန်မှုလုပ်တဲ့အခါဆန်ကလည်းနောက်ကခိုးလိုက်သွားပါတယ်။အဲ့ဒီနေ့က Land of Luck ကံကောင်းခြင်းပြည်နယ်ပါ။လူသားတွေဝင်ခွင့်မရှိတဲ့အတွက်ဆန်ဟာလူပူလေး F အဖြစ်ရုပ်ဖြတ်ပြီးအကျွေးစိတ်အတစ်တစ်စိတ်ကိုရဖို့ကြိုးစားပါတယ်။ဘောနဲ့ဆန်တို့ဟာအခက်အခဲများစွာကြာကအကျွေးစိတ်ရဖို့နှီးမျိုးစုံသုံးခဲ့ကြပါတယ်။အဲ့ဒီနောက်မှာတော့သူတို့ဟာကန်ဆိုးခြင်းနယ်မြေကိုလည်းရောက်သွားပါတယ်။အဲ့ဒီမှာကြည့်တဲ့မြေဆွဲအားကပြောင်းပြန်ဖြစ်နေပါတယ်။ဆန်ဟာအဲ့ဒီမှာကြောက်စရာကောင်းတဲ့တရဝါတွေနဲ့တွေ့ခဲ့ရပေမဲ့တကယ်တော့သူတို့ဟာစိတ်ကောင်းရှိသူတွေဖြစ်နေတာကိုသိလိုက်ရပါတယ်။သူမဟာနှခမ်းမကြီး BBC ကနေအကျွေးစစ်တစ်စိရခဲ့ပေမဲ့ဘောကိုကူညီဖို့အတွက်အဲ့ဒီအကျွေးစစ်ကိုအသုံးချခဲ့ပါတယ်။ဆန်ရဲ့စေနာကြောင့်ကန်ဆိုးခြင်းနယ်မြေကမာရီဗရူနဲ့ယူနီကွန်ဂျက်တို့ရဲ့အကူအညီနဲ့ကဘာနှစ်ခုကြားကဟန်ချက်ကိုပြန်ထိန်းနိုင်ခဲ့ပါတယ်။ဆန်ဟာကန်ဆိုးခြင်းဆိုတာအမြဲတမ်းဆိုတာမဟုတ်ပဲအဲ့ဒီကနေသင်ခန်းစာတွေရနိုင်တယ်ဆိုတာကိုနားလည်ရပါတယ်။နောက်ဆုံးမှာတော့ဟေဆယ်ကလည်းမိသားစုအသင်းနဲ့ပျော်ရွှင်စွာနေထိုင်ခွင့်ရတော့ပါတယ်။ဆန်လည်းအထီးကျန်တဲ့ဘဝကနေဘောနဲ့အတူတူ